Welcome to Infinity Quick. Hello, me. Infinity Quick, yeah. Nyanzan Vahiri is season on a jozo ware. Yeah, Bhudurari Blaushi le suratiwo. Kube sensei chile ba. Ayao gate, donze ga tao. Chajine le, guji de twin. Shimanga. ဟိုဘက်ရွာနဲ့ဒီဘက်ရွာသူနဲ့ကြည့်ရင်မြင်ရတာအဖြေမှန်ကဘာဖြစ်မလဲကလမလေးခြေကောက်ကောက်ချောင်းကဘာမှာရှောက်အဖြေက ตั้วยินหนีกวยตู้อู้กะผุยผุยจ้อบ่อมาตันขม้องเนี่ยบากองเด้ลีอภีกะเอ็งชี้ดอแลหลูบ่ရှိหลูရှိดอแลอตันมาจ้าอภีกะ ငမဲဖင်ငနီရက်အဖြေကအပင်မြင့်မြင့်ညမပွင့်အဖြေမှန်က จูเป็นจูจูเป็นจ้าน้องกะเลเนี่ยตั้วอภิมันก็ดีกระเน่เปลี่ยนบรงตันเวกระเน่จ้าชวยละดะอภิก็ เป็นตันตองมวยตู้อดีกเตอภิมันก็ตะนิดตะคาปอลุล่ะวาวากระดงลูมะม้งอภิก็ မီးပေါ်မှာကျွန်းကစားစွမ်းနဲ့မေ့တာအဖြေမှန်ကမိုးလေချိန်သည့်တင့်နန်းနေသည့်ပညာရှိအဖြေက အမြင်နီး၍ခยีဝေးအဖြေမှန်ကအိပ်ပါများလင်ခြေတော်ညောင်းသည်အဖြေမှန်ကဘာဖြစ်မလဲ အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာပဟေရီအစီအစဉ်တွေကိုဆက်လက်ပြီးတင်ဆက်ပေးဖို့မှာမို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးကြဖို့လည်းတောင်းဆိုပါတယ်။